ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်တဲ့အမေဇုန်ကုမ္ပဏီတည်ထောင်သူဂျက်ဘီဇော့ကသူ့ရဲ့ကိုယ်ရေးကိုယ်တိုင်ဓာတ်ပုံလေးနဲ့ပတ်သက်ပြီးနေရှင်နယ်အန်ကွာယာသတင်းစာထုတ်ဝေသူရဲ့ချင်းချောက်မှုခံခဲ့ရတယ်လို့ဖေဖော်ဝါရီလ9ရက်နေ့ကပြောဆိုခဲ့ပါတယ်။မစ္စတာဘီဇော့ရဲ့အွန်လိုင်းပေါ်ပြချက်အရသူနဲ့အမျှမယားလော်ရန်ဆန်ချက်စ်တို့အကြားစာမက်ဆေ့ချ်တွေဓာတ